မစ္စမြအားလုံးပဲမင်္ဂလာပါအသက်ကြီးတဲ့ Facebook user တွေအသက်ကြီးတဲ့ mobile phone user တွေအတွက်ကျွန်တော်တို့ application လေးတွေ application မှာပါတဲ့စာတွေဒါတွေဖတ်ရတဲ့အခါကျွန်တော်တို့စာလုံးလေးတွေသိနေတဲ့အခါကျတော့ဒါလေးကိုကျွန်တော်တို့ကအကျဲချဲ့ပြီး zone လေးနဲ့ဘယ်လိုချဲ့ပြီးတော့စာလုံးပို့ကြည့်အောင်လုပ်ရမယ်ဆိုတာဒီ video လေးမှာကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ဒါကတော့အခြားထူးထူးထွေထွေsoftware တွေကို download ဆွဲစရာမလိုပါဘူးမိတ်ဆွေတို့လက်ထက်မှာအသုံးပြုနေတဲ့ Android phone ထဲမှာရှိတဲ့ setting ထဲမှာပဲသွားပြီးတော့ချိန်ရမှာဖြစ်ပါတယ်ဘယ်လိုလုပ်ရမလဲဆိုတာကျွန်တော်မိတ်ဆွေတို့ကိုပြသမှာဖြစ်ပါတယ်ခင်ဗျာပထမဦးစွာကျွန်တော်တို့ setting ထဲကိုဝင်လိုက်ပါပြီးရင်ကျွန်တော်တို့အပေါ်ဆွဲတင်ရမှာဖြစ်ပါတယ်ဒီနေရာမှာ additional setting ဆိုတာရှိပါတယ်တကယ် additional setting မပါတဲ့မိတ်ဆွေများအနေနဲ့ကတော့ဟောဒီ search box နဲ့ accessibility လို့မိတ်ဆွေတို့ခြားပြီးတော့ရိုက်ရမှာဖြစ်ပါတယ်။စောစောပြောတဲ့ additional setting ပါတဲ့မိတ်ဆွေတွေအတွက်ကတော့အဲ့ထဲကိုဝင်ရုံပဲဖြစ်ပါတယ်။ additional setting မပါတဲ့မိတ်ဆွေတွေအနေနဲ့ကတော့ဒီ accessibility ဆိုတာကို search box နေရာမှာရိုက်ပြီးတော့ရှားမှာဖြစ်ပါတယ်။ကဲဒီနေရာကို accessibility ကိုတွေ့ရင်ကျွန်တော်တို့အဲ့ဒီကိုဝင်ရမှာဖြစ်ပါတယ်။ပြီးရင်ကျွန်တော်တို့ဒီ version ဆိုတဲ့နေရာလေးကိုဝင်လိုက်ပါဒါမှ magnification ဆိုတဲ့နေရာမှာ off ဖြစ်နေပါတယ်ခင်ဗျာအဲ့ဒါလေးကိုမိတ်ဆွေတို့အနေနဲ့ဝင်လိုက်ပါပြီးရင်ဒါလေးကို on ပေးလိုက်ရမှာဖြစ်ပါတယ်ခင်ဗျာပြီးရင် got app ဆိုတာကိုကျွန်တော်တို့နှိပ်ရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ပြန်ထွက်လို့ရပါပြီခင်ဗျာဟုတ်ကဲ့ဒီမှာ application နေရာကျွန်တော်တို့ဒီမှာစွန်ဆွဲလို့ရနေပါပြီဒီမှာ application လေးတွေဟာကြီးလာတာတွေ့ပါလိမ့်မယ်အကယ် Facebook ကိုသုံးမယ်ဆိုရင်လည်း Facebook ကစာသားတွေဟာကြီးလာပါဖြစ်ပါတယ်ဟုတ်ကဲ့ Facebook ထဲကိုဝင်ကြည့်လိုက်ပါကျွန်တော်တို့အသက်ရွယ်ကြီးတဲ့မိတ်ဆွေများအနေနဲ့ Facebook ကစာသားတွေကိုကြည့်ရတဲ့အခါမှာသေးတာတွေရှိတဲ့အတွက်ကြောင့်ကြည့်ရတာအဆင်မပြေတာမျိုးရှိပါတယ်ဒါတွေကိုအကျဲချက်နေတဲ့ဆိုရင်ဟုတ်ကဲ့ကျွန်တော်တို့ဒီဘက်ကအောက်ကလူရုပ်လေးကိုမိတ်ဆွေဖိလိုက်ပါပြီးရင်ကျွန်တော်တို့ဒါလေးကိုအကျဲချက်လို့ရပါတယ်ဒါဆိုလို့ရှိရင်မိတ်ဆွေတို့အကျဲချက်ပြီးတော့ဒါကြည့်လို့ရပါတယ်ခင်ဗျာဒါကိုမလိုချင်ဘူးဆိုရင်လည်းလွယ်ပါတယ် setting နဲ့ကိုပြသွားလိုက်ပါပြီးရင် additional setting နဲ့ကိုဝင်လိုက်ပါပြီးရင်ဒီမှာ accessibility တဲ့ကိုဝင်ပါပြီးရင်ကျွန်တော်တို့ဒီမှာ vision ဆိုတဲ့နေရာကိုကျွန်တော်တို့ဝင်လိုက်ပါဒီနေရာလေးကိုထောက်လိုက်ပါခင်ဗျာဒါကိုကျွန်တော်တို့က offline ရင် okay သွားပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ application တွေကို zone လေးနဲ့ share ပြီးကြည့်တဲ့ listener လေးကိုဒီနေ့ကျွန်တော်မျှဝေလိုက်ရပါတယ်ဒီ video ကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲ全然チャンピオンじゃばぜ。